ဆေအာနာရှင်ထောက်ခံအားပေးနေတဲ့အမဖြစ်သူကိုထာဝရဥပိ္ပခာပြုလိုက်ပြီးဆိုတဲ့ဆိုတော့အောင်လိုက်ရဲ့အကြောင်းကိုတင်ဆက်လို့ပေးသွားချင်ပါတယ်။ ဆေအာနာရှင်စနစ်ကိုထောက်ခံအားပေးတဲ့အမဖြစ်သူကိုထာဝရဥပိ္ပလိုက်ပြီးဆိုတဲ့အဆိုတော်အောင်လာကတော့ဆေအာနာရှင်စန့်ခြင်းရေလုပ်ငန်းတွေမှာပြည်သူလူထုနဲ့အတူတူတက်ကြွစွာပါဝင်လို့ရှားနေတဲ့သူတအုပ်လည်းဖြစ်ပါတယ်။မတရားမှုကိုတော်လန့်နေတာလည်းဖြစ်ပါတယ်။ဘာခက်ခဲပဲရှိရှိရင်ဆိုင်ဖြစ်ရှင်းသွားခဲ့တာလည်းဖြစ်ပါတယ်။လူရန်ကတော့ဆေအာနာရှင်ကိုအမြင့်ဖက်ဖို့အတွက် ကျိုးပန်းနေတဲ့ချိန်မှာသူ့ရဲ့အမဖြစ်သူကတော့စစ်တပ်ထောက်ခံနေသူတအုပ်ဖြစ်တာကြောင့်ထောက်ရအုပ်ပြခါပြုတော်မယ်ဆိုတဲ့အကြောင်းအရာကိုအောင်လာကတော့လူမှုကွန်ရက်စာမျက်နှာကနေရခုလိုမျိုးရေးသားခဲ့တာလည်းဖြစ်ပါတယ်။ကိုထာဝရဥပိ္ပခါပြုလိုက်တဲ့အချိန်မှာကို့အမပါခဲ့ပြီးစိတ်ချမ်းသာပါစေဗျာ။ရင်ထဲကနေပြောတာလူဆိုတာတော့ချမ်းသာဖို့လူတာကိုကို့တာသမီးမီးမြစ်တွေအလဲမှာညချီအချိန်မတော့အင်
ဒီနေ့ကတော့ဒီဇင်ဘာလ20ရက်နေ့ကတော့နိုင်ငံပေါ်မှာထရှိတဲ့သူမရဲ့စိတ်ထားကိုရဲဝံပြသစာပြောပြလာတဲ့မြန်မာရင်းလင်းရင်ကြောင့်ကိုတင်ဆက်ပေးခြင်းပါတယ်။ ရုပ်ရှင်နဲ့သရုပ်ဆောင်မြန်လင်းရေလင်းကတော့အမတီယူဖော်မှာရေကူးထားခဲ့တဲ့ဇလန်တွေကနေတဆင့်လူသိများအောင်မြင်လာခဲ့ကပြည်သက်အခိုင်အမာရရှိထားသူလည်းဖြစ်ပါတယ်။ဖေဗိုင်လာအစတွေကနေဖြစ်ပေါ်နေတဲ့နိုင်ငံရေးချင်းတွေနဲ့ပတ်သက်ပြီးသူမကတော့အမန်တရားဘက်ကနေပြည်သူတွေနဲ့တူတူတသားတဲ့ပူးပေါင်းပါဝင်လှူရှာခဲ့တာလည်းဖြစ်ပါတယ်။အခုလိုမျိုးလှူရှာမှုတွေကိုအသွင်ခုန်ဆိုင်ပြုလုပ်ခဲ
so you know, to my yellow jong ye, dreading shawny yara pibi, so she never porima. The yama to me ebe, to my tena in the law, the ring teledrico, timpini ala pibari. Tignima so yele, to my yellow muko ye samiana boma, say an ashin sanego, maya yare nine, saladolama pitamle, shita pobiake ala pibari. Dilo te maro, tamago, ludibo matibo, lak nyabo manyabo, follow tubo madubo te. Tamaya bondabonsa jango, post a kugani, ludia way ya ya banya bem yemi, eti ludicani, nisinai, tima ebu web chapare, a queen ya ya no jadalomio, beninem so, anashin sanico, pisandide, jaran nilane dona nide, so they say the bay, tama gone mashivare. Agaro, tamananga and bought tarit this at the ababe sovido, kaimazo, piatosa yita kerala chapare. Neutral and yema pidurine adu, yum chide, banango, salachi danide, nani yuligoro, break the trigaro, begins up with the less down pinning. I'm going to let you buy it.